ဒီတစ်ပတ်တနင်္ဂနွေရဲ့ MasterChef All-Star မြန်မာမှာတော့ ဒီနေ့ချမ်းလာကြောင်းဘုခက်ခဲမဲ့ဟာတွေဖြစ်နိုင်တယ်လို့ဒီနေ့ချက်ရတယ်ဒီနေ့ချက်ရတယ် MasterChef အစစ်အမိတဲ့ဟင်းပွဲကိုယူဆောင်လာပေးပါမိတ်အင်းမြန်မာ ဒီကဘာလုံးဟွာမုန်နိုင်တဲ့ dish ကိုအောင်ရေ Ready 1 2 3 MasterChef All-Star မြန်မာရဲ့ နောက်လာမယ့်စီစဉ်ကို MRTV4 မှာလက်မလွတ်တမ်းအားပေးလိုက်ကြပါဦးနော်